回话的。我跟你个真是在困难中你那么干，我跟你个真是在困难中你那么干。那边那个真是那罗龙家的家，那边那个真是那罗龙家的家。那这边那个谁家？那谁家的家？这苦逼了，不得了了！你都多面的，你都比他面薄一，每年都没不上不下的努力，超了百二点四人，阿公你也超价吧这个的。我把你去玩了。
မှမဟုတ်ပါနဲ့ကျွန်တော်တို့ရိုးမတော်ကြီးတစ်ခုလုံးရှိပါသေးတယ်ဒီကြားထဲမှာပို့တဲ့လောဝဆီပဲတရုတ်ကိုကျွန်တော်တို့လက်ထိုးတဲ့အနေနဲ့ကျွန်တော်ကြောက်ဆိုင်တွင်သုံးလွင်ပေးလိမ့်သေးတယ်
်လို့ဒါတော့ဒါတွန်းနေလေဒါမှန်တယ်ဘယ်ကလဲနမ်းမယ်ဘယ်လားစီရဘယ်နည်းဘယ်တိခင်ဗျားလို့မဟုတ်ဘူးနိုင်ငံတော်ဆိုတာတစ်ကတိုးတက်တဲ့ခြေလမ်းကြီးဆက်လက်ပြီးရှောက်လန်းနိုင်ပါစေလို့ကျွန်တော်တို့အများဆုတောင်းပေးနေရပါပါ။ဟုတ်ပါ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 လေဟုတ်ပါကဲပါကျွန်တော်လေးနားလေးနားလေးခဏလေးခဏလေးခဏလေးကျွန်တော်တို့ဒါဝမ်းသာတဲ့စကားတွေပဲ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အခုပြည်သူတွေရဲ့ဆန္ဒကိုလက်ရောနေတဲ့မြေဆုံကိစ္စကြီးကိုညှနာလိုက်ပြီ။အင်ယာဝီမြေဆုံကိစ္စကြီးညှနာလိုက်ပြီ။ကိုယ်တိုင်ပြည်သူမြေဦးနားမှာအမအမြေဆုံကြီးလာထောင်းမှာ။ແລະລະເຮົາສາມາດຊິນຕະມາດລະບີ້ຢູ່ແລະກົຈໍທູ້ນະທີ່ນິດສົງເຊີນະປັດແລະກົຈໍທູ້ບໍ່ລົງຄັນຊາບາແລະຈະລົງສົງຊົງຊິຊິລົງຊິແລະມາຜິດຫນັງແມ່ນດີບໍ່ນີ້ມີວ່າແລະเออยินยินบ่ได้ลงเลยครับน่ารักจังนี่คุณน่ะท่านมาเลยโอ้กะเลกะเลกะเลนานเลยเนาะโอเคตัวกะล้าลงเปลี่ยนทุ้มว่ะเลยอาจารย์ครับตะบี้กูเรียกอย่างคนละเดี๋ยวโอ้ยตกตะพอแล้วโจซายามั้ยเจ๊เจ๊กดลงอ่ะบ่มีบ่มีเมมมายาจ้าเดี๋ยวโอ้ยตกตะพอแล้วโจซายามั้ยโจซายามั้ยตะบาโอ้ยဘုရားကားလားဖောက်တဲ့အင်ဂျင်နီယာဘုရားကားလားမဖောက်တတ်တယ်ကျွန်တော်တို့မြန်မာအင်ဂျင်နီယာတွေကလန်းတော့ဖောက်တတ်တယ်ကျွန်တော်တို့ဒီရန်ကုန်မြို့မှာကားလားဖောက်လိုက်လူရေကားမှာကားပေါက်လို့ရတယ်ငိုးကားမှာဘုရားဘုတ်ဆီလို့ရတယ်ကားတော့ဖောက်တယ်ဘယ်လိုလဲကားပေါက်ပေါက်ရပေါက်ရကားဒီဘန်တိုင်းတော့မဖောက်ရပါဘူးဘယ်လိုလဲမရှင်တော်လဲလုံပြတယ်မင်းမပစုတ်ရွှေကြီးထိုးနဲ့စရိရှိုးတွေလဲဆိုပြတယ်မင်းမပစုတ်ရွှေကြီးထိုးနဲ့စရိရှိုးတွေလဲဆိုပြတယ်ခင်လူငယ်များအတူခေါ်မဖို့ကိုယ့်ရုပ်ခါရလုံပြတယ်เออโอเคนี่เราจะมาพัดไปอ่ะมั้ยส่วนเองครับเมโก้ต้องรู้สิโอเคครับเมโก้ต้องรู้มานัมเบอร์1เมโก้ก็တော့မြန်မာနိုင်ငံကဗီဒီယိုမင်းသားမင်းသမီးတွေကားတဲ့နိုင်ငံသားမင်းသားမင်းသမီးတွေကိုအခုခိုးပြီးတော့စင်းမင်းကြောင့်တက်တူးတွေထိုးနေအောင်တွေ့ရပါလေအဲ့ဒါကိုဘယ်လိုပြင်ပါလဲလို့မေးထားပါတယ်โอเคကျွန်တော်အဲ့ဒါကိုပြန်ဖြေကြရမယ်ဆိုရင် ZF ပြန်ဖြေကြရမယ်ဆိုရင်โอเคကျွန်တော်ကခုနစဉ်းစားလို့တက်တူးပြန်မလာကစဉ်းစားတယ်ဆောက်ရှောက်ကိုစဉ်းစားတယ်ဘာမှလည်းမဖြေပါဘူးသူကမတူဘူးသူများ ZF ပြန်နဲ့ဘယ်ရမလဲကျွန်တော်မှလည်းဘော F ပြန်ဆိုရှိရတယ်ဒီလိုနှုတ်ဆက်ချင်ပါတယ်ခင်ဗျာနှုတ်ဆက်ကြပါလားခင်ဗျာ